နိုင်လာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့ဧပြီလ9ရက်နေ့အတန်လွတ်အဆီစင်တွေကိုစတင်နေပါပြီဒီအဆီစင်ကတော့တိုင်သားဒေတာတွေတက်ကတင်းတွေတိုင်သားတွေရဲ့အတန်နဲ့အမြင့်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေစဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲချီလိုင်းတူ6မီတာစကခွနစ်ဒသမ83မီကာဟတ်စ်မှာဖမ်းယူနှာထောင်နိုင်ပါတယ်ကျမအားမိပါ ဒီနေ Hands ့သတင်းတွေထဲမှာတော့စစ်ကောင်စီကလူရင်နဲ့ဘုံကျေးတိုက်ခိုက်နေတာကြောင့်ရွှေကူခရိုင်ကရွာပေါင်း34ရွာကဒေသခံတွေထွက်ပြေးနေကြရပါတယ်။တောင်ငူလိတ်တူဘက်မှာတော့စစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်ကရွာသားတရယောက်ကိုပစ်သက်ပြီး16ယောက်ကိုပေါ်တာခေါ်သွားပါတယ်။သတင်းလွှာတွေထဲမှာတော့ကချင်နှင်ချင်းခရိုင်အဖွဲချုပ် KBC ဥက္ကဋ္ဌဟောင်းဒေါက်တာခလမ်ဆမ်ဆုံကိုထောင်6နှစ်ချမှတ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်အိမ်ပြန်တဲ့အလို့သမားတွေလုပ်ငန်းတွေထူထောင်နိုင်အောင် ကူညီမဲဆိုရဲမြန်မာတန်ရုံထုတ်ပြန်ချက်ကိုဘယ်လိုမျိုးတုံ့ပြန်ကြပါသလဲဆိုတာနဲ့ခရီနီဒေတာတိုက်ပွဲတွေအတွင်းမြေပြင်အခြေအနေတွေဘယ်လိုရှိနေသလဲဆိုတာတွေကိုကြားကြားရမှာပါအခုတော့သတင်းတွေကိုကျွန်မနေดูစိုင်းမင်းကနေတင်ဆက်သွားမှာပါကချင် miền ရွှေကူမြို့နယ်မှာစစ်ကောင်စစ်ဘက်ကလူတွေ ਨੇ ဘုံကျဲတိုက်ခိုက်နေတာကြောင်း ကျေးရွာ39ရွာကဒေသခံတွေဗေလွေရကိုထွက်ပြေးတင်းရှောင်နေကြပါတယ်စစ်ကောင်စီနဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့ဘုဟူနေကတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအထိခိုက်ကြဆုံများခဲ့တာကြောင့်စစ်ကောင်စီဘက်ကနေလေးရင်နဲ့၃ဂျင်တိုင်တိုင်ပုံကျဲတိုက်ခိုက်တာကြောင့်ဒေသခံတွေတင်းရှောင်နေကြရတာပါရှေကူမြို့နယ်အတွင်းစီမူကြီးကျေးရွာစီမူလေးကျေးရွာမောင်ဝင်းကျေးရွာစီတာကျေးရွာစီဆောင်ကျေးရွာအသရှိတဲ့ကျေးရွာပေါင်း39ရွာက တိရခန္တီဟာဘေးလူရညာတွေမှာတိန့်ရှောင်နေကြတယ်လို့ထွက်ပြေးတိန့်ရှောင်နေရတဲ့စီတာကြီးရွာကတိရခန္တူကမိကျင်းနာသတင်းジャーနယ်ကိုပြောပါတယ် ကရင်မျိုးသားအစည်းအရုံး KNUT တက္ကသိုလ်မဟာနှစ်နယ်မြေလက်တူမြို့နယ်ထဲမှာတော့စစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်ကဒေသခံ6ရောက်ကိုပေါ်တာအဖြစ်ဖမ်းဆီးသွားတယ်လို့ဒေသခံတယောက်ကလည်းတနက်နဲ့ပြတ်သက်သွားတယ်လို့ဒေသတွင်းတတင်းအရင်းအမြစ်စီးကနေသိရပါရဲ KNUT တက္ကသိုလ်မဟာနှစ်နယ်မြေဖြစ်တဲ့လက်တူမြို့နယ်မြာတာကုန်းကျေးရွာအနောက်ဘက်ခြမ်းမှာပြီးခဲ့တဲ့မတ်လ29ရက်နေ့ကစပြီးစစ်ကောင်စီတပ်ကအင်အားအလုံးကြီးနဲ့စီးနှင်းဝင်ရောက်လာပြီးတော့လက်နက်ကြီးလက်နက်ငယ်တွေနဲ့ပြတ်ခတ်ဖမ်းဆီးနေတာတွေကိုလှုပ်ဆောင်ခဲ့ ပါလေကြောက်တကားကြီးရွာအောင်စုမြတ်တကုန်းနောက်ဘက်ချမ်းမှာရှိတဲ့လက်ပံဖြူရွာမှာတော့စစ်ကောင်စီတပ်ကအခုဧပြီလ3ရက်နေ့နဲ့4ရက်နေ့တုန်းကလေတိဒါကံတွေရဲ့နေအိမ်တစ်ချို့ကိုရိုက်ချိုးဖျက်ဆီးခဲ့ပြီးဆိုင်ကယ်ငါးစီးနဲ့ပစ္စည်းတွေကိုလည်းယူဆောင်သွားခဲ့ပါဗျာစိ ਉ ချုံရေးချင်ညာထားတဲ့တနေ့နိုင်တိုင်းဒေတာကြီးပလောမျိုးနေဝက်တိုးကြီးရွာထဲကိုတိုက်ပွဲမရှိပေမဲ့စစ်ကောင်စီတပ်ကလည်းညစ်ပက်ခတ်ခဲ့တဲ့အတွက်ကလင်းရဲ့၃ဦးပါဝင်5ဦးတ anyaan ရရှိခဲ့တယ်လို့တိဒါကံတွေကပြောပါတယ် ဘလောကုံးမှတတ်ဆွဲထားတဲ့စေကောင်စီတ္တဟာပြီးခရဲအပိလ9ရက်နေ့မနေ့6ညခွဲချိန်လောက်မှာဝတ်တူခြေရွာထဲကိုလက်နဲ့ជី၄ချိန်ထက်မင်းပြခတ်တက်ခိုက်ခဲတာပါအဲ့ဒီလက်နဲ့ជីကြီးချောင်းအသက်နဲ့နှစ်အရွယ်မောင်ကောင်းပြေွာအသက်၄နှစ်အရွယ်မန့်ဝိုင်းပုံချဲအသက်၈နှစ်အရွယ်မောင်တိုတက်အောင်နဲ့မြစ်သားစုဝင်ခုနှစ်ဦးစလုံးជីထိမှန်တန်ရရရှိခဲ့တာပါជីထိမှန်တန်ရရရှိခဲ့တဲ့တရခဏ်တွေကိုနေဆက်ရဆေးရုံကိုပို့ဆောင်ထားပြီးတော့ အဲ့ဒီထဲကကလိငင်တအူးနဲ့မြို့တမင်းဟာအတက်အန်ရဲစိုးရိမ်နေရတဲ့အနေထားမှာရှိနေတယ်လို့ဒိသာခံတယောက်ကပြောပါရယ်။ခရီနီပီနဲ့ဖားဆောင်မြို့နယ်မော်ချီဒေတာမှာအခြေခံစားတောက်ကုံဈေးနှောင်းတွေအစမတန်မြင့်တက်နေတာကြောင့်ဒိသာခံတွေစဝွင့်နေရအခက်အခဲရှိနေကြပါရယ်။အရင်တုန်းကဈေးနှောင်းတွေထက်သုံးဆနီးပါးပုံပုံမြင့်တက်လာနေတာဖြစ်ပြီးကုန်စည်ပို့ဆောင်နိုင်တဲ့လမ်းကြောင်းတွေလည်းပိတ်ထားတဲ့အတွက်အခုလိုဈေးနှောင်းမြင့်တက်နေတာဖြစ်တယ်လို့ဒိသာခံတယောက်ကပြောပါရယ်။ တွဲလာရေးအတွက်အားထ ाया ရဲ့လွိုက်ကောဒီမော့ဆူဒေါရမကြီးဘောလခဲလမ်းမကြီးကိုပြီးခဲ့တဲ့ဖေဖော်ဝါရီလကစပြီးဆက်ရေးအခြေအနေကြောင့်လက်ရှိအချိန်ဒီတွဲလာလို့မရတော့တာဖြစ်ပါတယ်။အခုနောက်တင်ရေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ်။ ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်နှင်ချင်းခရီးရအဖွဲ့ချုပ် KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆွန်ကိုတရားရုံးကနေဒီကနေ့အပိသက်တရားစီရင်ရာမှာပုံမှန်၃ခုအတွက်ထောင်ဒဏ်6နှစ်ချမှတ်လိုက်ပါတယ်ဒီကြောင့်အသေးစိတ်ကိုတော့မြင့်ကျင်းသတင်းချန်နယ်ကကိုရိုဆန်းကတင်ပေးပို့ထားပါတယ်ပုံမှန်6100နှစ်ထောင်ဒဏ်တစ်နှစ်905ကနဲ့ထောင်ဒဏ်တစ်နှစ်အပြင် ပုံးမ90နှစ်ကအဲ့အတွက်ထောင်တန်3နဲ့စုစုပေါင်းထောင်တန်6နဲ့ချမှတ်လိုက်တာဖြစ်တယ်လို့ဆရာကြီးအမှုကိုလိုက်ပါဆောင်ရွက်ပေးတဲ့ရှေ့နေတော်ဦးကမိကျနာသတင်းချ annel ကိုပြောပါတယ်လက်ရှိအမှုတွေအားလုံးအတွေ့အယူခံဝင်ဖို့ဆက်လက်လှုပ်ဆောင်သွားဖို့စီးစင်းနေပြီဖြစ်ပြီးအစွမ်းကုန်ကြိုးစားသွားမယ်လို့အရှင်တွေကဆက်လက်ပြောပါတယ်ဆရာကြီးအနေနဲ့စုတောင်းကုဖို့ပဲမှာကြားလိုက်တယ်လို့အရှင်တွေကဆိုပါတယ်ဒေါက်တာကလမ်ဆန်ဆွန်ရဲ့မိသားစုဝင်တော်ဦးကလည်းအခုလိုပြောပါတယ် ထွန်းနေချလိုက်ကြပြီဖ ia သိခင်ရဲ့အလိုတော်ပဲပေါ့ သောဒကလမ်းဆမ်ဆုန်ုံမြောက်ပိုင်းတိုင်းစစ်ထာနာကြုံကဗိုလ်မှူးတူအောင်ဇော်ကနေတရရလူပြုလုပ်ပြီးမတရားအတင်းအုပ်ဥပဒေပုံမှဆက်ခွန်တက်အပြင်နိုင်ငံတော်အကြီးညိုပြတ်စေမှုရာဇသက်ကြီးပုံမှ905ကားနဲ့တရားစွဲဆိုခဲ့တာပါဒါအပြင်မတ်လ14ရက်နေ့ကလည်းအစမ်းဖက်မှုပုံမှ90နိကားနဲ့ပါအထတူတရားစွဲဆိုခံခဲ့ရပါတယ်2022ခုနှစ်ဇန်နဝါရီလထဲမှာ KIO KIO ဥက္ခရာဗိုလ်ချုပ်ကြီးအင်ဗန်လာနဲ့ဗိုလ်ချုပ်ကုံမော်တို့ကိုတွားရောက်တွေးဆောင်တဲ့ဆိုရဲအကြောင်းအရာနဲ့ပုံမှဆက်ခွန်တက်အာရှနိုင်ငံအတွင်းကလူငယ်ဆွေးနွေးပွဲတစ်ခုမှာ တော်နိုင်နိုင်ငံတော်ကိုတီထောင်ကြပါစို့ဆိုတဲ့ခေါင်းစဉ်နဲ့ဝေမျှတဲ့အချိန်မှာနိုင်ငံတော်အကြီးညိုပြည့်စီတဲ့စကလုံးအတုံနှုံးတွေတွေ့ရတယ်ဆိုပြီးပုံမှ905ကနဲ့တရားစွဲဆိုခဲ့တဲ့အပြင်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီတမရအတူဝါလက်ရှိလတယန်ဇာတာနဲ့တဘာဝပအဝင်ချင်းထိန်ထိန်ရေးဝန်ကြီးဒေါက်တာတူးခေါင်ပညာရေးဒူးဝန်ကြီးဒေါ်ကြထွဲပန်တို့နဲ့တွဲရောက်တွေ့ဆုံတဲ့ဆိုပြီး96ကအမှုတစ်ခုနဲ့ထတ်တိုးစွဲဆိုခံခဲ့ရတာဖြစ်ပါတယ်ဒေါက်တာကလမ်ဆမ်ဆန်ဟာ2022ခုနှစ်ဒီဇင်ဘာလ9ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့ပဲဆေးစစ်ဖို့ သွားတဲ့အချိန်မန္တလေးတတူအပီပီဆိုင်ရလေးစိတ်မှာစစ်ကောင်စီရဲ့ဖမ်းဆီးထိန်းသိမ်းတာကိုခံလိုက်ရတာလည်းဖြစ်ပါတယ်ဖမ်းဆီးခံရပြီးနောက်ဆရာကြီးအနေနဲ့မစ်ဂျီနာစစ်တပ်စစ်ကြောရေးမှ24ရဲ့လုံးလုံးဘသူနဲ့မှအဆက်အသွယ်မရရှိဘဲနေခဲ့ရတဲ့အပြင်2022ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာတော့အချင်းထောင်ဘက်ကိုရွှေ့ပြောင်းခဲ့ပါတယ်ကြီပနိုင်ငံအတဒီကလည်းပြန်လည်ဝင်ရောက်လာကြမယ် နေရည်ပြံရွှေပြံအလုသမာတွေကိုလုပ်ငန်းတွေတီထောင်နိုင်သူတွေဖြစ်အောင်ကုညီပံ့ပိုးပေးသွားမှာဆိုရဲစေကောင်စီရဲ့ထုတ်ပြန်ကြေညာမှုအပေါ်အယုံကြည်မရှိဘူးလို့အလုသမာတွေ ਨੇ အလုသမာအရေးကူညီဆောင်ရွက်နေသူတွေကပြောဆိုလိုက်ပါ रे တန်လွင်တိုင်းတည်နှာနာကဟန်တာနုံကတည်နှင်းပေးဖို့ ቻ ပါ रे စေကောင်စီလက်အောက်ကမြန်မာတန်ယုံဘန်ကောက်ကပြီးခဲ့တဲ့8လနှစ်ရည်မှာနေရည်ပြံရွှေပြံလုတားတွေကိုအသိပေးချက်ဆိုရဲစာဆုံးထုတ်ပြန်ကြေညာခဲ့တာဖြစ်ပါ रे အဲ့ဒီထုတ်ပြန်ချက်တင်မတော့ပြည်ပနိုင်ငံတွေတည်တည်မှအလို့လုတ်ကင်ပြီတော့တက်မှတ်ကာလပြင်းမြောက်ကပြောင်းလဲထွက်ခွာတော်မဲ့ဆွေပြောင်းလုသားတွေဟာလုပ်ငန်းတွဲကြုံစီပွားရေးမိဖက်အတိုင်းဝိုင်းတွေနဲ့ငွေကြေးတွေကိုပိုင်ဆိုင်ထားသူတွေဖြစ်တယ်လို့ဆိုထားပါဗျ။အခုလိုပိုင်ဆိုင်ထားတဲ့တွေကိုစစ်ကောင်စီအနေနဲ့အသေးစားငယ်စားနဲ့လက်စားစီပွားရေးလုပ်ငန်းတွေကိုဖတ်ဖို့မြစ်တင်နိုင်ဖို့အတွက်ကော်မတီတွေအေဂျင်စီတွေနဲ့အဖွဲ့တွေဖွဲပြီးတော့လုပ်ငန်းတီထောင်လုသူတွေကိုကူညီပတ်ဖို့ပြနေတာကြောင့်လုပ်ငန်းတွဲကြုံရှိတဲ့လုသားတွေအနေနဲ့ဆုဆောင်ထားတဲ့ငွေကြေးတွေနဲ့အတူ တက်ဆိုင်ယာပြည်နယ်နဲ့တိုင်းတွေမှာရှိတဲ့ ANDE agency တွေမှာပူပေါင်းကြဖို့ကိုတိုက်တွန်းထားပါရယ်ပူပေါင်းဆောင်ရွက်သူတွေကတော့စစ်ကောင်စီရဲ့တက်ဆိုင်ယာပြည်နယ်နဲ့တိုင်းမှာရှိတဲ့ ANDE agency တွေကနေငွေကြေးပတ်ဝန်းမှုတွေလုံလံမှပ်ပုံတင်ပြုလုပ်ပေးမှုတွေနဲ့အတိုင်ပင်ခံဝန်ဆောင်မှုတွေကိုရယူပြီးတော့ရွှေပြောင်းလောက်တာဘွားကနေတပိုင်းတနိုင်လုံလံရှင်ဘွားကိုရောက်ရှိသွားအောင်စူးစမ်းနိုင်တဲ့ခွဲလန်တွေရရှိမယ်လို့ဝါဒဖြတ်ထားပါရယ်အလို့သမားကြီးကုညီဆောင်ရွက်နေသူတွေကတော့စစ်ကောင်စီကရွှေပြောင်းလောက်တာတွေကိုသူတို့လုဆောင်နေတဲ့ NSND လုံငန်းတွေမှာပူပေါင်းမှုပြောဆိုနေပြီးပေမဲ့နောက်ရှိမှာတော့ AUU လောက်သားတွေတောင်အလုတ်ပြခင်ရတာရှိနေသလိုပြပမှာစူဆောင်းပြီးရလာတဲ့ငွေတွေကိုအာမခံချက်မရှိပဲခေါ်ဆောင်တာဟာအနှုတ်လက္ခဏာဆောင်းပြီးတော့၀ါဒဖြက်မှုတာဖြစ်တယ်လို့ဝေဖန်လိုက်ပါတယ်။ဒီမှာပြလို့ရအခုညိုးတယောက်ကျွန်တော်တို့တင်ခန်းတွေတက်အမောင်ကြီးဖုံးပြီးတော့လည်းအလမားရဲ့အားလုံးကိုခိုင်းမှောက်အခုအစွတ်ထွက်ခံရနေရတယ်။ လူမှန်ပြန်တာကအမှုတိုင်းနဲ့အမှုဆိုပြီးသွားတဲ့အလုပ်သမားတွေကြောင့်ဟိုမှာအတော့ပုတ်ခံပြီးတော့ခုညီမနိုင်ငံမှာလည်းဆိုပြန်ပေါက်ရမယ့်အခြေအနေဖြစ်နေတဲ့အခြေအနေမျိုးမှာခုနာကိစ္စတွေကပြောဒါတွေကလက်တွန့်ရှားတဲ့ကိစ္စတော့မဟုတ်ဘူး။အလုပ်သမားဆိုတာကလည်းဘာလို့ဆိုတော့နိုင်ငံထဲမှာသွားလို့လည်းခုခုတော့ဗောရဟိုခိုင်းလို့ခြေလို့သွားလို့တဲ့အလုပ်သမားအများစုကအိမ်ပုဆွန်အမြိုင်းမှပို့တင်တာကိုအဲ့တော့ဒီနေ့ခိုဘကနေ့ငါ၆နာရီဆိုင်ဆွရရဲ့ငွေတွေအားလုံးက ဒီလိုအလိုလိုဒီလိုမျိုးကိစ္စမှာဘာလို့အမကန်တဲ့ဘလို့ရှင့်တယ်ဆိုတဲ့ခါကြတော့ဟာလားလို့ဘာမှကိုပြောလို့မရဘူးဟိုပြောလို့ရတာတခုပဲရှိတယ်ဘောင်းလက္ခနာဆောင်းတဲ့အခြေအနေတော့မဖြစ်ဘူးအနှုတ်ကနေဆောင်းတဲ့အခြေအနေပဲဖြစ်တော့မှတာပဲဟောအားကြောင့်မလို့ဒီိပကဘာလဲဆိုတော့သူတို့ကဘာလဲဆိုတော့အစမ်းမေးလို့ဘာလို့တုံ့ပြုကြောင်းနဲ့ဖတ်နေဒီနိမတွေးနေရတယ်ဒါကြီးအားကဘာလဲဆိုတော့ငန်းငန်းငောင်းဝါးကားပြန့်နေတယ်ဘာလဲဆိုတော့ဖုန်းရှိုးလို့ကြောက်လို့တခုပဲတူနေတယ် ရေပြောင်းလုဒါအများစုဟာတစ်ဖက်နိုင်ငံတွေမှာတွားရအောင်လှုပ်လှုပ်ခိုင်းနေကြပြီးပညာရှင်တွေမဟုတ်တာကြောင့်ထင်သလောက်ငွေကြေးရရှိခြင်းမရှိသလိုအနည်းငယ်အလတ်လတ်ဆူဆောင်းပြီးတော့စစ်ကောင်စီရဲ့အာမခံချက်ရှိတဲ့လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံလိုက်ပါကတဲသေးရေသွန်းလို့ဖြစ်သွားနိုင်တယ်လို့အလौတ္တမာရေးကူညီဆောင်ရွက်နေသူတွေကဆိုကြပါရစ်။ပြီးပါရေပြောင်းလုဒ္တမာသူကလည်းစစ်ကောင်စီရဲ့ဖိကောချက်ကိုယုံကြည်မှုရှိသလိုသူတို့လှုပ်ကန်နေတဲ့ NFSND လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါရစ်။ ဟုတ်ပြီဒီမှာပေါ်နေတဲ့အနားပါဒီလိုကျွန်တော်တို့ကဒီပုံကိုတော့ထားရမှာမဟုတ်ဘူးလို့ဒီမှုမရှိဘူးနောက်ပြီးတော့တို့ကတို့အိမ်ရောက်ကိုသွားလို့ပေါ်တယ်တို့ပြည်နာတာတို့ရပါတယ်တော့အတိုင်းရောက်အလုပ်တွေမရှိသေးပါနဲ့ဒီဆွဲကြံနေဖြစ်နေနေမှာလို့တော့အရောက်ဖြစ်တော့ဒီမှာမရှိဘူးတို့တွေပြောကြရတော့ပုံအသေးလုံးကမြင်ပြီအသေးလုံးကပြအဲ့ဒီစာမစာရဲ့အကြီးရဲ့ဒီပြည်ရာချက်မှပြည်မှုမရှိဘူးလို့ကျွန်တော်တို့ကပြောချင်ပါဘူးဘယ်လိုလုပ်ကြတော့ကျွန်တော်တို့ရတာဒီပြည်ဆိုပြီးနံပါတ်တွေတော့မဟုတ်ဘူးတောင်းရှောင်ဝမ်းမှုတဲ့အစီအစဉ် အသေးစားငယ်စားလက်စားစည်းဝိုင်းလုံးငယ် NSNE တွေ phổ ပြောတွေ့တဲ့အကူကြီးဆောင်ရွက်ပေးမဲ့ဆိုတဲ့စစ်ကောင်စီဟာလက်ရှိမှာရောလက်ရှိမျိုးကိုပင်ပုံမှန်မပေးနိုင်တာကြောင့်လုပ်ငန်းများစုကရැနာရမယ့်အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်မြန်မာနိုင်ငံဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာပြည်ပရင်းနှီးမြှုပ်နှံမှုတွေထွက်ခွာတာပြည်တွင်းလောက်ကန်ရှာပါတဲ့ကြံပနာတွေကြောင့်နေရှင်ရွှေပြောင်းလောက်တာရာနဲ့ချီအင်းင်းချင်းနိုင်ငံတွေကိုတွားရောက်ကဆောင်းဝန်တွေအတွေ့လှုပ်လှုပ်ကန်နေရတာဖြစ်ပါတယ်အလွတ်တမာဖွဲ့စည်းတွေရဲ့အစိုးရ စစ်တားအနာသိတဲ့နဲ့နှစ်ကြော်ကာလအတွင်းမှာအလုတ်ကင်ခက်ခဲပြဿနာတွေကြောင့်ရှင်းပြလို့သာသိတဲ့ချီပြည်ပနိုင်ငံတွေမှာတွားရလုတ်လုတ်ကင်တွေကြပြီးတော့အဲ့ဒီထဲမှာထိုင်းမလေးရှားစင်ကာပူဂျပန်နဲ့ကိုရီးယားနိုင်ငံတွေကိုအများဆုံးထွက်ခွာနေကြလားလို့ဆိုထားပါတယ် ကရနီပီနဲ့နဲ့ရှမ်ပီနဲ့တောင်ပိုင်းဒေသတွေမှာစစ်ကောင်စီကနေစစ်မျက်နှာပြင်၅ခုနဲ့ထိုးစစ်ဆင်တိုက်ခိုက်မှုပြုလုပ်ခဲ့ပြီးမတ်စလာဒလတာအတွက်မှာနှစ်ဖက်ထိပ်တွေ့တိုက်ပွဲပြင်းထန်ခဲ့ပါတယ်။မြေပြင်ကစစ်ရေးအခြေအနေကိုတော့နိုင်ငံရဝတီတိုင်းသတင်းဌာနကမော်လေးမြာအစီအစဉ်ထားပါတယ်။ မရှလားဆာလောက်ကနေဧပြီလ9ရက်နေ့အထိစီရပြင်းထန်နေသလိုဆက်ကောက်စီနဲ့နေမြထိန်းချုပ်မှုကိုအပြိုင်ဆိုင်လှုပ်ယူနေတဲ့အခြေအနေမှာရှိပြီးမိုးဥမကြခင်အထိထီတွဲတိုက်ပွဲတွေပုံမှုပြင်းထန်ဖို့ရှိတယ်လို့ခရီနီမျိုးသားများကကွယ်ရစ်တက် KNDF CA ချောက်ခူရီဒူကကနေဒါဝဒီထိုင်းကိုဖျက်ကြားပါရယ်။အမဲရှိမဆက်စီကောက်စီလို့နဲ့ကျွန်တော်တို့ကဒီနေ့မြေမြေထိန်းချုပ်မှုကိုပြိုင်ဆိုင်လှုပ်ယူနေတဲ့အနေအထားမှာရှိနေတယ်လို့ ကရီနီပြည်မှာရှိတဲ့ဆက်ကောင်စီတက်စခမ်းတွေစီကိုရိတ်ခါပို့ဆောင်ပေးနေတဲ့စစ်တောင်းတွေဟာအရင်နှစ်တွေမှာဓားဖြာတိုက်ခတ်ခံရတာကြောင့်ရိတ်ခါဖြစ်တင်းနိုင်မှုမရှိခဲ့တဲ့အတွက်ဒီနှစ်မိုးဥမတိုက်ခင်နယ်မြေထိမ်းချုပ်မှုယူပြီးရိတ်ခါဖြစ်တင်းခြင်းနဲ့အနေထားမှာရှိတယ်လို့ခူရီဒူကပြောပါတယ်။သူတို့ဒီနှစ်မြေထိချုပ်မှုစုစည်းလို့နေတယ်။သူတို့ရဲ့စစ်ကသူတို့ဟိုရိတ်ခါတွေအရင်နှစ်က ဒီတင်တဲ့ချင်းစီးတဲ့ပေါ်မှာဒီကတော်တွေကတို့တွေစပ်ရှိတဲ့မြောက်ရဲ့ခါရောက်ချတီချိန်နေကမရှိဘူး။ဒီဒီကတော့ဒီနဲ့ချက်ပေါ်လိမ့်နော်။တစ်ဖက်မှာလဲแหนမြိတ်ထင်းချုံနိုင်ပေါ့လေချောင်းကုန်းချောင်းကနေအပြင်းထန်ထိုးစစ်စင်နေတဲ့စက်ကောင်စီတက်ကိုခရနီဒီတာခန့်ကွယ်ပြီးပူပေါင်းတက်ဖွဲ့တွေက ထူ칸တိုက်ခိုက်နေရတာဖြစ်ပါတယ်ဒီမော်ဆိုရှီချန်းနဲ့ရှန်ပီတောင်ပိုင်းမှာလက်ရှိချိန်ထိပ်စစ်ကောင်စီနဲ့ပူးပေါင်းတက်တို့ထိတွေ့တိုက်ပွဲဖြစ်ပွားနေစေလို့ဖေခုံ PDF တဲ့ရင်းနေတာဝန်ရှိသူတူတူဦးကဧပြီလ5ရက်နေ့မှာကန်နာဝလီတိုင်းကိုပြောပါတယ်2023ခုနှစ်မတ်လတလတာအတွင်းတိုက်ပွဲပေါင်း100กว่าနှစ်ကြိမ်ဖြစ်ပွားခဲ့ပြီးအာနာဒိဗိရနောက်ဂရိနီပြည်မှာထိတွေ့တိုက်ပွဲအများဆုံးဖြစ်တဲ့လအဖြစ်စံချိန်တင်ခဲ့တယ်လို့ KNDF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတူတူဦးကပြောပါတယ် နောက်ဟာနောက်စတော့คนเนี่ยมาสละมาတော့ดีตี้จุกต่ายป่วยเฉยอะน้อยซ้อมตันเฉิงเต็มเลยหลูเผอรู้ได้บะแล้วสิกขอนซียะดาวะวอดีกรีนีปีมาชื่อเฉะตู้ญูเนในมีอะเซออึ่เฉยจิญญาปีนอกไปดาโหต่ายป่วยเฉยอะน้อยซ้อมผิดแหล่หลูเผอรู้ได้บ่เนาะ ဒီမော့ဆိုမြို့နယ်ရှိဖက်ချမ်းမှာလဲနေ့တိုင်းထီတွဲတိုက်ပွဲမှုတွေရှိနေပြီးဧပြီလ၄ရက်နေ့ကဒေါတော်သူငူတနင်္လာနေ့ကြာရွဲဘက်မှာတနီဂုံနီဘာတိုက်ပွဲဖြစ်ခဲ့တယ်လို့စစ်ကောင်စီဘက်ကတေဆုံးမှုထိခိုက်မှုရှိခဲ့တယ်လို့ခူရီဒူကဆက်ပြောပါပါတယ်။မတ်လ၉ရက်နေ့ကစဒီမော့ဆိုရှိဖက်ချမ်းမှာစစ်သား၃၆ချောင်းထိုးစစ်ဆင်နေတာဖြစ်ပါတယ်။ရှမ်းတောင်ဘက်မှာတော့စစ်ကောင်စီအ ਨੇ စုံစစ်သား၃၆ချောင်းနဲ့ထိုးနေတယ်လို့ပြပန်းတပ်ဖွဲ့တွေကပြောပါတယ်။ မရှိလာတလားတာအတွင်း கிர ီနီပီနဲ့ရှမ်းပီတောင်ပိုင်းထိတွေ့တိုက်ပွဲတွေစစ်ကောင်စီဘက်အရာနဲ့ချီတေဆုံမှုနဲ့ထိခိုက်ဒဏ်ရာရတာတွေရှိတယ်လို့ கிர ီနီပူပေါင်းတပ်တွေရဲ့အစီရင်အရာဆိုပါရယ်အခုနားဆင်ကြရတာကတော့ BNI ရေဒီယိုရဲ့နိုင်စင်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီစီစင် గో ရောနေစင်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။